Ok, ti no lu, i ka, customer ye first impression ကို လေ့လာ ကြည့် အောင် Ok no, customer service တွေ ကို ပေး မယ် ဆို ရင် တို့ က customer တွေ ကို first impression မှာ အဆင် ပြေ အောင် လုပ် ရမယ် ဘာလို့ လဲ ဆိုတော့ ဒီ နေရာ မှာ အဆင် မ ပြေ ဘူး ဆို ရင် တို့ ပထမ ဆုံး တွေ့ တဲ့ အချိန် မှာ တော့ အဆင် မ ပြေ ဆို ရင် တို့ နောက် တစ် ခါ လာ မှာ မဟုတ် ဘူး ပေါ့ နော် အဲ့တော့ pretty first impression မှာဒီကကိုယ့်ရဲ့ဒီ company ရဲ့ဒီနောက်ထပ်ဒီ customer တွေနဲ့ပေါ့နော်ရှေ့ဆက်သွားမယ့်အလားလာပေါ့နော် future interaction အတွက်အရင်ကြီးကြီးတဲ့ experience အတွေ့အကြုံဖြစ်တယ်ပေါ့နော်အတွေ့အကြုံဖြစ်တယ်အဲ့ဒါကျွန်တော်တို့ဒီဟာကိုကျွန်တော်တို့ကရောမှာဖြစ်ရမယ်လေးထားရမယ်ပေါ့နော်အဲ့တော့ customer တွေက service တင်ကိုယ့်စီလာရင်ဘာကိုအဓိကလာမလဲဆိုတော့ဒီပြဿနာတွေနဲ့အဓိကလာတယ်အဲ့ဒီမှာဖြေရှင်းမှာကိုယ့်ရဲ့ဝန်ထမ်းတွေအဲ့တော့ဝန်ထမ်းတွေကသူတို့ကိုရင်ကြီးကြီးပြူပြူငါငါပေါ့နော်လှိုက်လှက်လဲလဲဆက်ဆံမှာအဆင်ပြေပါ first impression မှာရင်ဟိုဝန်ထမ်းတွေကပြုံးပြောရှင်ပြီးတော့ရင်ကြီးကြီးနှုတ်ဆက်ရမယ်ဆိုတဲ့စီကံကျက်အရင်ကြီးကြည့်တယ်အဲ့ဒါကျွန်တော်တို့ courtesy of employee လို့ခေါ်တာပေါ့နော်အဲ့ဒီရင်ကြီးကြီးဟိုဖြစ်ရမယ်နောက်တစ်ခုကသူတို့ရဲ့ဝန်ဒီဝန်ဆောင်မှုနဲ့ဒီဖြေရှင်းချက်တွေကို online အနေနဲ့လာတာမဟုတ်ဒီ in office ပေါ့နော်ရုံးထဲမှာပဲအလွယ်တကူအဆင်ပြေအောင်လုပ်ပေးမှာလားပေါ့နော်အဲ့လိုမျိုးဒီသူတို့အတွက်ဘယ်လိုပြောမလဲ good attitude ပေါ့နော်ကောင်းမွန်တဲ့စိတ်ခံစားမှုလေရသွားအောင်ဒီ service ကပေးနိုင်ရမယ်ဟုတ်ကဲ့ဒါကျွန်တော်တို့က first impression ပေါ့နော်အဲ့တော့ကျွန်တော်တို့ first impression ကကျွန်တော်ရင်ကျေးပြူငါစွာနဲ့ဟိုဖြစ်အောင်လုပ်ရမယ်လို့ကျွန်တော်တို့ကပြောပြီးပြီပေါ့နော်အာပြီးရင်သဘောစိတ်သဘောထားကောင်းကောင်းနဲ့ဟိုဖြစ်ရမယ်နောက်ထပ်ကျွန်တော်တို့ကဒီ first ဒီ creating first impression ပေါ့အဲ့ဒီ first impression ဖြစ်အောင်ကျွန်တော်တို့ဘလို့ဖန်တီးရမလို့ဆိုတာကိုနော်လေ့လာကြည့်အောင်โอเคเนาะအဲ့တော့ကျွန်တော်တို့ first impression ကိုဖန်တီးဖို့ဆိုရင်ကျွန်တော်တို့ကိုယ်တိုင်အားနေပဲစကြည့်ရမယ်ဟုတ်ရဲ့เนาะကိုယ်တိုင်အားနေဘလို့စမလို့ဆိုတော့ဥပမာကျွန်တော်ကစားစီးပွားရေးလုပ်ငန်းတစ်ခုကျွန်တော်သွားလိုက်မယ်ကျွန်တော် complain customer တယောက်အနေနဲ့သွားလိုက်မယ်ကျွန်တော်ကိုဝန်ထမ်းတွေဘလို့ဆက်ဆံစေချင်တော့ပေါ့အာတွေ့ရတဲ့မင်္ဂလာပါဘလာဘလာပေါ့เนาะအဲ့လိုနှုတ်ဆက်စေချင်တယ်နိုင်တဲ့ပစ္စည်းစုကူးသွားစေချင်တယ်ပေါ့เนาะအေးတွေရေးတွေလာတိုက်စေချင်တယ်အဲဒါအဲ့လိုမျိုးပေါ့အကိုအဲ့လိုခံစားရင်အဲကိုယ့်ရဲ့ customer တွေကိုလည်းကိုယ့်စီလာရင်အဲ့လိုမျိုးပြန်ပြီးတော့ဟိုဖြစ်စေချင်တယ်ပေါ့နော်အဲ့လိုလုပ်ဖို့ဆိုရင်ကျွန်တော်တို့ခုနပြောပြီးသားဒီရဲ့ complaint တွေကို customer service ကိုအဓိကဖြေရှင်းပြီးမှဝန်ထမ်းတွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကအစကတည်းကတကယ်ကျင်နာသနာရက်ပြီးတော့ရိုးသားသားကျူးသားလုပ်ရတဲ့ဝန်ထမ်းတွေကိုပထမဆုံးကျွန်တော်တို့ကဝန်ထမ်းတွေကိုကျွန်တော်ပထမဆုံးငှားရမယ်ဟုတ်ပြီနော်ပြီးရင်အဲ့ဝန်ထမ်းတွေကိုကျွန်တော်တို့ကငှားယုံလေးနဲ့မပြီးသေးဘူးသူတို့ကိုကျွန်တော်တို့ကကိုယ့်ရဲ့ business နဲ့သဟဇာတာဖြစ်အောင်ကျွန်တော်တို့ကလေ့ကျင့်ပေးရအောင်မယ် train and blind well ပေါ့နော်လေ့ကျင့်ပေးရအောင်မယ်အဲ့တော့ကိုဒီ customer ကိုစီဝန်လာတဲ့ service တွေကိုဘလို့ဝန်ဆောင်မှုတွေပေးမှာလို့ဆိုတာသူတို့သိတာပေါ့လေအဲ့လေ့ကျင့်ပေးုံလေးနဲ့လည်းမပြီးသေးဘူးအဲ့ကျွန်တော်တို့ရဲ့ဝန်ထမ်းတွေကိုကျွန်တော်တို့ကိုယ်တိုင်ကပိုင်ရှင်ကိုယ်တိုင်ကကျင့်ကြံနာလေးနဲ့လေးလေးစားစားလေးဆက်ဆံရမယ်ဟုတ်တော့ကိုကအဲ့လိုကိုရဲ့ဒီ employee ကိုကိုကလေးစားစားမှာကိုရဲ့လုပ်သမားတွေကလည်းကိုရဲ့ customer တွေကိုလေးလေးစားစားပြန်ပြီးတော့ဆက်ဆံပါကိုကငေါ့ငန်းနေရဆိုရင်သူတို့ကလည်း customer တွေကိုစိတ်နှံပါပဲနဲ့လုပ်ပေးရမှာဖြစ်တယ်အားကြောင့်တော့အဲ့ဒီဒီဟာ employee တွေကိုကောင်းကောင်းမွန်မွန်ဆက်ဆံဖို့လာလေအရန်ရေးကြည့်တယ်ဟုတ်ကဲ့နော်အဲ့ဒါကတော့အဓိကတော့သူရဲ့ပြဿနာကိုဖြေရှင်းပေးရမှာပေါ့နော်အချိန်နဲ့အမျှချက်ချင်းဒီ problem ကိုဖြေရှင်းဆွေးနွေးပြီးတော့ဖြေရှင်းပေးမယ်အရကူကတော့ကိုက open honest ပေါ့နော်ဖွင့်ထားတဲ့စိတ်နဲ့ဟိုဖြစ်ရနေရမယ်နော်ပဲရိုးသားရမယ်ဟိုကိုမလို့နိုင်တဲ့စိတ်ပိုင်းကိုမလို့နိုင်ဘူးဆိုတဲ့အကြောင်းပေါ့နော်ကိုရဲ့ service ဝန်ဆောင်မှုမပါတဲ့ဟာမပါဘူးဆိုတဲ့အကြောင်းဒါမှမဟုတ်ဒီဟာကိုထပ်ပြီးလုပ်ရရင်ဘလောက်ထပ်ပြီးတော့ကုန်ကြမယ်ဆိုတာမျိုးတွေပေါ့နော်ရဲ့ပြောရရင်လည်းဂျင်းမထည့်ရဘူးပေါ့နော်ဂျင်းမထည့်ရအောင်အဲနောက်ပြီးတော့နောက်ဆုံးကတော့ဘလိုဝဲဖြစ်နေကျွန်တော်တို့ဒီကြံစည်အောင်ဖြစ်ချင်းပြနိုင်ဒီဖြစ်စေဖြစ်ချင်းမဒီနိုင်ဒီဖြစ်စေအဲဝမ်းမြောက်ဝမ်းသာနဲ့အဲမင်္ဂလာပါဆိုပြီးတော့ကျေးဇူးနှုတ်ဆက်တာတို့အဲဒီပုံမကောင်းမွန်တဲ့စကားလုံးနေတယ်ပဲဒီဟိုဖြေရှင်းရမယ်ပေါ့နော် Okay ဒါကတော့ဒီ first impression ကိုဘယ်လိုတည်ဆောက်ရမလို့ပေါ့နော်ဒါမှဒီပြ customer ကနောက်တစ်ခါလည်းလာခြင်းသိရှိမှာဟဲ့နော်တို့ကိုနူးနူးထွေးထွေးပြင်ကဆက်ဆက်မှာနောက်တစ်ခါလည်းလာခြင်းသိရှိမှာမဟုတ်ရင်နောက်တစ်ခါသွားခြင်းမှာမဟုတ်ဘူးအဲ့ဒါဒီ first impression အရင်ကြီးကြည့်တယ်အဲ့ဒါတော့ first ကောင်းမွန်တဲ့ first impression တွေကိုဘယ်လိုဖန်တီးပေးမလို့ဆိုတာကိုတို့အခုအချက်တွေတစ်ခုပြီးတစ်ခုနဲ့လေ့လာခဲ့တယ်။ Okay နော်?